ဒါစင်ပေါ့နော်ပတ်တူကစားမယ်ပတ်တန်ကစုံပေါ့နော်ရပြီပတ်တန်ဒါရှိဒီတန်မီလက်စီကန်ဆဲလို့စာရေးဆန်းလို့အဲ့ဒီမှာ30ထက်မယ်30တိုး၍တဘိုးတင်ဆိုတပြန်တက်ပြောတာအဲကျန်တာညက်လင်ကျုံးကြီးကျန်တာညက်နာကြီးပဲညနာကြီးဒီနေ့မှာမြန်မာနာကြီး60ရှိတယ်ကြားဘူးရ60မြန်မာနာကြီး60မြန်မာအင်္ဂလိပ်နာကြီး24နာရီနေ့30ည30နေ့30ည30ဒါတကူလာမှာပဲရကျန်နေတာတွေမကန်ဘူးကြည့်ကြည့်ကြည့်အောင်ပတ်ကူလာမှာဒီပုံညက်တေးကြလို့မဟာလင်္ကာစိတ်မှာသူဟာဟုတ်ပါဘောပဲမလို့ကြည့်ထားဩကြည့်ထားနော်ပတ်တန်တာရှိလီးတန်ပြီနော်ဒီမှာကြည့်ထားဒါတကူလာဆိုနော်နေ့နာရီညနာရီအဲ့တော့ကြည့်ထားနော်အဲ့တော့ပတ်က9နော်10တိုးဆို10ထက်30တပြန်တက်ဟုတ်60နေနော်ပတ်က910ထက်55တပြန်တက်30နေ့3060တဲ့30လုံးတော့30နေ့30ည30နာရီတန်ကစုံလာမှာတန်6တောက်ကြ10ထက်16ပြန်တက်60နှစ်အထက်ကနှုတ်တာနှုတ်28ကညနာရီအဲ့တိုင်သွားတော့ဒီမဲ့မြန်မာနာရီအဲ့လိုသွားအောက်ကနာရီလုံးပေါ်ဒီမဲ့နာရီလုံးတာကဒီမဲ့နော်ဒါလေးရဲ့မဲ့နော်လောကြီးတာတော့လဲ16ကြီးဒီ16ကျက်သားရှိတယ်နော်ကြီးပေါ့ဟုတ်လားအဲ့ဒါဘာလို့လဲခွက်လေးလောက်ရတာပေါ့ဒီမဲ့နော်ပေါင်လေးဖောက်ပြီးတော့အဲ့ဒီမဲ့နော်ဘယ်လောက်တယ်ပါတယ်လားဒီတော့တယ်မဟုတ်တော့ဒေါ်လာတာလောဟိတာတံပါဆိုကျင်းနေဒေါ်လာတာကဘယ်နာ16ကျတာပေါ့လောဟိတာတံပါဒေါ်လာတာကဘယ်နာတတ်တင်ခုလုတ်ပေတာနဲ့ဆိုတာနော်ဇောက်ခုနှစ်လက်တစ်ပေါ့ခုနှစ်လက်တစ်လာခဲ့မှာဗျာဘုန်းကြီးဘယ်မှာစောင့်ကြမှာရှိမှာကြီးွက်လေးပေါ့နော်မှုခေမှာနဝံကူထောက်မှန်တာအဝကနော်ကိုလက်နဝကိုလက်တစ်ပေါ့ကိုလက်တစ်ထားနော်နဝံကူထောက်မှန်ဆိုတာနော်ကိုလက်တစ်ဆိုတော့မှတ်ကြည့်ပေါ့နော်တလက်တင်လည်းဟုတ်လားနော်အဲ့တော့10နှစ်ရွယ်ပြုတ်ကညာနော်10နှစ်ရွယ်နော်ကောင်မလေးရဲ့စံကေတာသွဲပြောင်း16ပြောင်းဝင်ဟုတ်လက်ပါလို့10နှစ်ရွယ်နော်အပြူကောင်မလေးရဲ့ဒီစံ16ရုံဝန်တော့အပေါက်လေးဖောက်ပါတယ်အောက်ကတည်းဖောက်ပြီးတော့အင်းလုံးထားအင်းလုံးထည့်လိုက်ပေါ့အဲ့ဒါတခါနေရင်တနာရီဟုတ်လားဒါပြောတာနော်ဒါရှင်းမြန်မာနိုင်ရေးနိုင်ပေါ်တာပေါ့လားသဘောပေါက်တယ်နော်အဲ့မဲ့ကြီးဒီ16ကျက်သားအဲ့ဒါဘယ်တော့တော့ဇောက်ဘယ်တော့လက်9